ครับมิงลาครับอ่าเนาะอันนี้เนาะพี่ပါတယ်အဲဒီနေ့ရိုက်ခွင့်ကတော့မဲနာမိုင်မမိပါနဲ့ဆိုတော့ဟိုတချင်းနေမှာကျွန်တော်ပါဝင်တိကျဆောင်တာပါဗျဒီထဲမှာကျတော့ဒီမမိပါနဲ့ကျတော့တကယ်ချင်းအချစ်ပေါ့เนาะတကယ်ချင်းအချစ်ကိုမှဟိုသူတို့ဖွင့်မပြောကြဘူးတရားနဲ့တရားအချစ်တာလည်းချစ်တယ်ဒါပေမဲ့ကောင်းလေးကဟိုလက်ထပ်သွားပေါ့အဲ့ဒါဟိုမှသူကဟိုသူခြေခွဲပြီးကြံခဲ့တဲ့ပုံစံလေးအဲ့
ไอ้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 ไอ
ဟိုစီးစိမ်နေပါရင်လည်းတယောက်နဲ့တယောက်အဲ့လိုအကုန်လုံးကုန်ပြန်နေတယ်အဲ့လိုမကြိုက်ဘူးကျွန်တော်ကတငယ်ချင်းတွေနဲ့ပျော်ပျော်ပါပါကျွန်တော်မိဘလည်းနေတယ်အဲ့လိုမိဘလည်းအဲ့လိုလူကြီးတွေကဆိုပျော်ပျော်ပါပါနဲ့ဟိုလွတ်လပ်စွာဖြတ်သန်းတာကိုပို့တော်ကြဟိုစိတ်ကူးရင်မိကပြောရမယ်ဆိုအဲ့နန်းတွင်ခစ်တော့ပေါ့နော်အဲ့လိုပုံစံဟိုဝတ်ဆေးချင်တာဥပမာနန်းဆန်ဆန်ပေါ့နန်းဆန်ဆန်ဥပမာလည်းလွတ်လဲလွတ်လပ်ကမယ်ဆိုတော့ဘယ်လိုပြောရမလဲအာစူစူဖျားလက်တို့လိုပုံစံမျိုးရှိရအဲ့လိုပဲဒီခုရုပ်ဆောင်တဲ့ကောင်မလေးကိုမမြင်ဘူးပေါ့နော်ကိုစိတ်ကူးနေတယ်ဒီကိုမြင်ပြီးမှရိုက်တာ